ต้องเปลี่ยนน่ะไม่ต้องเปลี่ยนน่ะยังไม่จีบหรอกไอ้ตัวละเซ็งกูบ่หรอกเนาะกูรู้เสียเสียเสร็จแล้วมั้ยกูตั้วเสียเสียเสร็จตั้วมั้ยเนาะกูยืนเจแล้วโหเสร็จช่องมั้ยเออแล้วปฐมต้องပြောจินน่ะก็ตะซาบ่หมูไหนมาไหนมาไหนเนาะมาปวดตีนเนาะมายังนี้นี่เนาะအဲ့တည်ကြတယ်အဲ့တော့ဘာမှနော်ဒီဘယ်လိုပြောရမလဲဆိုရှင်စိုးရင်စိတ်ဒီနော်စိတ်ပူပန်တာတွေဖြေးချိလိုက်ဒီဒေါ်လာရေးကဘယ်အကြောင်းကြောင့်မှမရက်ဘူးနော်ဒီဒေါ်လာရေးကိုအမေရိကန်လည်းရက်လို့မရဘူးတရုတ်ကလည်းရက်လို့မရဘူး UN ကလည်းရက်လို့မရဘူးအမေစုကလည်းရက်လို့မရဘူးအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တတိထုတတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေ့လာဝေဖန်သုံးသပ်ကြပါအောင်ခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နော်အဲ့လိုပဲနှုတ်ကြည်ရလဲရက်လို့မရဘူး။နော်ဘုန်းကားကြောင့်လဲရက်မတော်ဘူး။အဲ့တော့ဘုသူကြောင့်မှဒီဒေါ်လာကြီးကရက်သွားစရာအကြောင်းမရှိဘူး။နော်ဒီဒေါ်လာကြီးကအချိန်နဲ့တခုံတို့သွားမှဖြစ်တယ်။ဒီဒေါ်လာကြီးကဒုတရအရန်ကြီးတယ်။ဒါကိုလဲခဏခဏပြောပြီးပြီးဒီလူတွေဦးတို့ဘောက်ဖူးဒီအဲ့တော့ဒီလူတို့ဒီဒေါ်လာကြီးကနေဦးဒေါ်လာကြီးကကဘာမှာကိုပဲဒီလိုတော်လိုင်းရေးမျိုးလုံးဝမပေါ်ပေါက်ဘူးသိဘူးเนาะအင်မတန်မှအသက်ရွယ်ကွာခြားချက်အများကြီးပါဝင်တယ်เนาะတနိုင်ငံအင်တာနက်မကောင်းဘူးညเนาะအဲ့လိုဖြစ်နေအဲ့တော့ဆိုလိုချင်တာကတော့ဒီတော်လိုင်းရေးကဘယ်လိုအကြောင်းကြောင့်မှရပ်တန့်ဖို့မရှိတော့ဘူးเนาะအဲ့အတွက်ကြောင့်စိတ်ပူပန်စရာကိစ္စဘာမှဖြစ်เสียကြောင်းကြီးတော်လိုက်ရပြီးတော့เนาะလုံးဝပြီးတော့มาအသေးချာပဲเนาะအဲ့တော့တစ်ဖက်မှာเนาะအများန်းစိတ်ပြက်เสียကြီးဂျုံတွေ့တိုင်းဟိုဘက်ကိုကြည့်လိုက်မအဘမအလဘက်ကိုကြည့်လိုက်เนาะအင်မတန်မှဝမ်းသာเสียကြီးရှိတယ်เนาะအတက်ကပြက်နေတာအင်တာနက်ကတော်တော်ဆိုးပါလောက်ရဒီနေ့ကအဲ့တော့စိတ်ပြက်เสียကြီးဂျုံတဲ့အခါတိုင်းကိုယ့်ဘက်ကိုမကြည့်နဲ့သူ့ဘက်ကိုကြည့်လိုက်เนาะအဲ့ကြရင်စိတ်ချမ်းသာစရာတွေအများကြီးတွေ့လိုက်မယ်ဒီနေ့ဆိုရင်တက်လာတဲ့တဲ့နေရာအများကြီးပဲမင်းတို့ဘက်မှာเนาะလက်နဲ့ကြီးမပြစ်တာတွေရောဟောတခြားဘက်တွေမှာအများကြီးပဲအဲ့ဒီအပြင်เนาะယူကြည်တဲ့နေเนาะယူကြည်တဲ့နေရာဖြစ်စို့ပေါ်တိတ်မတက်ဘူးเนาะအေရှားတဲ့နေကြရเนาะအဲ့တော့ယူကြည်လှုပ်ရှားမှုကအများကောင်းနေတယ်เนาะအဲ့တခုเนาะပြောပြအဲ့ခါကျတော့အစီတော်လန်ရဲ့အနေထားကဘက်ပေါင်းစုံကနေတိုက်ပြီးတော့ခကြီးကအများကြီးရောက်သွားပြီเนาะအဲ့အတွက်ကြောင့်ဒီတော်လန်ရဲ့ဘယ်အကြောင်းကြောင့်ခဏလေးเนาะခဏလေးပါအဲ့တော့ဒီတော်လိုင်းရဘယ်အကြောင်းကြောင့်မှရက်တမသွားနိုင်เนาะအဲ့ဒါအဲ့ဒါကတော့အဓိကအကြောင်းရပါအဲ့ခါကျတော့တော်လိုင်းကြီးကတကယ်ပြီးရောပါဘက်ပေါင်းစုံပေါ့เนาะဒီတော်လိုင်းကြီးကိုဘက်ပေါင်းစုံတိုက်တယ် financial เนาะဒီငွေကြေးရလည်းတိုက်တယ်တန်တမာရေးရလည်းတိုက်တယ်เนาะခုတကျွန်တော်တို့ဒီဘယ်လိုပြောရလဲဆို social punishment ရလည်းတိုက်တယ်အဲ့လိုပဲခုနကတော့ဒီစစ်ရေးအနေရလည်းတိုက်တယ်အဲ့လိုတိုက်တဲ့အခါကျတော့ဘက်ပေါင်းစုံကတိုက်ပြီးတော့အရှင်အများကြီးနဲ့လာတဲ့ကြောင့်ဒီကျော်လန်ကြီးကဘာကြောင့်မှရက်တန့်တော့မှမဟုတ်ဘူးလို့ပြောချင်တာ။နောက်ခုနကပြောတဲ့သတင်းတွေတက်မလာတော့တဲ့ UG လှုပ်ရှားမှုတွေကအရန်ကောင်းတယ်။နော်အရန်ကောင်းတယ်။အဲ့တော့ UG တွေကအရန်ခီးရောက်နေတယ်။တခါတစ်ဖက်မှာလည်းပဲခုနကလည်းပေါ့နော်တိုက်ပွဲတွေကနေရာအနှံ့မှာဖြစ်နေတယ်။နေရာအနှံ့မှာနော်ဟိုထိုးစစ်တွေကျွန်တော်တို့ဘက်ကပဲထိုးစစ်ဆင်းနေတာဖြစ်တယ်။ဒါကြောင့်တစ်ဖက်မှာကစင်ကလျာပြစ်နေပြီ။နော်ပြေးတယ်ဟာပြေး
เนาะคุณอาโอ้ไต่ป่วยโอ้ยินสันเนี่ยหรือว่ายินสันตีได้หาตีไอ้หลูไม่ผิดเนี่ยกินปีเนี่ยซะรู้สิแหละตัวเล็กขัดตองเปลี่ยนไม่ย่าหรอกย่าบ่มีสิหรอกเนาะไอ้เพียงนอกพี่แล้วตะพี่ๆเนี่ยดีอี้ป่าได้มาพี่แล้วเนาะสักขั้นนี่ตะคู่วีตะคู่กินปีเนี่ยจ่าตัวบ่สิแหละไอ้หลูจ่าตัวเนี่ยเดียวเนี่ยดิเหมี่ยวดีโดบ่ารู้สู่ล่ะဒီဘက်ကတင်းသွားတော့မှာเนาะမကြခင်မြောက်ဒီကပထမဆုံးဖြစ်မလားတော့မပြောတတ်ဘူးเนาะပြင်းပြင်းနေရာပထမဆုံးဒီလွတ်မြောက်နိုင်ပြီဖြစ်သွားနိုင်တယ်เนาะအဲ့လိုမျိုးအဲ့လိုမြင်ထားလို့ရှိရအဲ့တော့တော်လန်ရစ်ကရှေ့ကိုသွားနေတာဒီနှစ်မကုန်ကင်ကိုပြီးကောင်းပြီးသွားနိုင်တယ်ပြူလာခဏလေးပဲဒေါ်လာဈေးဆိုလည်းကြည့်လိုက်ရေဒေါ်လာဈေးက3,800เนาะ4,000တော့ကတ်နေတာအဲ့ဒီခါကျတော့လုံငန်းတွေအကုန်လုံးရပ်ဆိုင်သွားတာเนาะအဲ့လိုအတိုင်းတာမျိုးတွေရှိရเนาะအဲ့အတွက်ကြောင့်ဒီငွေကြေးအရာရောကျန်တဲ့နီးမျိုးစုံเนาะခေါင်းစုံနဲ့တိုက်ပွဲဝင်နေတဲ့ခါမှာဒီတိုက်ပွဲကအရန်ခီးရောက်နေရဲ့ဒါကြောင့်ဘယ်လို့မှရက်တံမသွားနိုင်ဘူးเนาะဒါကိုပြောပြတာเนาะအဲ့ခါကျတော့အခုဆိုလို့ရှိရင်ဒါအခုဒီနေ့ပါပဲအမေရိကန်ဘက်ကဆန်ရှင်းထပ်လုပ်တယ်เนาะအဲ့တော့လေးရင်စီယောင်းနဲ့လေးရင်စီယောင်းနဲ့ကုမ္ပဏီကိုထပ်ပြီးတော့ဆန်ရှင်းထပ်လုပ်တယ်အဲ့တော့အသေးစိတ်လာမှဖြစ်တယ်เนาะအသေးစိတ်လာမှဖြစ်တဲ့အတွက်ကြောင့်ဒီစစ်ဆွတ်နဲ့ပတ်သက်တဲ့စစ်ဆွတ်နဲ့ပတ်သက်တဲ့နိုင်ငံခြားကုမ္ပဏီတွေနိုင်ငံခြားဘဏ်တွေကနောက်ထပ်ပြီးမပတ်သက်ရဲလောက်အောင်အခြေအနေတွေဖြစ်လာတယ်။ဒါကတော့တန်တမာရေးအောင်မြင်မှုလို့ပြောလို့ရတယ်နော်။အဲဒီလိုတန်တမာရေးအောင်မြင်မှုရာတစ်ခုတစ်ခုအသေးစိတ်ပိုက်စိတ်တက်ပြီးတော့မှနော်ဟိုပိတ်ပင်လာမယ်ဆိုလို့ရှိရင်သူတို့လှုပ်ရလှုပ်မရလောက်တဲ့အတိုင်းအတာမျိုးတွေဖြစ်သွားမယ်။အခုလည်းပဲပတ်စံရှိရင်တောင်မှပစ္စည်းဝယ်လို့မရတဲ့အတိုင်းအတာမျိုးတွေသူတို့ဖြစ်သွားပြီးအကုံစင်းတော့ရိုက်ချက်ပေါ့နော်။ကုံစင်းတော့ကလည်းနော်ဒီစီကောင်စီပြိုကျဖို့အတွက်တကယ်ကိုအဓိကကြရတယ်နော်အခြေခံအကြောင်းတရားတစ်ခုဖြစ်တယ်နော်ဒီလိုတိုင်းတာလေးရှိရတယ်ဒါကြောင့်မလို့တော်လန်ရေးအတွက်ကတော့မစိုးရင်လည်းအခုလိုင်းပေါ်မှာဖြစ်နေတဲ့ကိစ္စအတွက်လည်းအရင်စိတ်ပူပန်မှုကြီးမရှိနဲ့နော်ဒါကအမှန်တော့ကာကာရှင်းရှင်းလိုက်ရင်ပြီးရဲ့နော်အဲ့တော့ MOD နဲ့ဘုန်းတော်ကနေရှင်းလိုက်ရင်ပြီးသွားမယ့်ကိစ္စတယ်နော်ဘယ်လောက်ပေးရဘယ်လောက်ရတယ်ဘယ်လောက်ပေးရဘယ်လောက်ရတယ်ဆိုတာနော်ပြောလိုက်တာရှင်းသွားမယ့်ကိစ္စတယ်နော်အဲ့လိုရှိတယ်ဒါကတော့ MOD ရရှင်းဖို့တော့လိုတာပေါ့ဗျာနော်မရှိရင်တော့လည်းမပြီးဘူးပေါ့နော်ရှင်းမယ်ဆိုတော့ပြီးသွားမှကိစ္စပါအဲဒါတွေကတော့တချို့ကျွန်တော်လည်းအခုဟိုဘက်ဒီဘက်လေ့လာလိုက်တဲ့အခါမှာတိတိလောက်တိပါတယ်ဒါပေမဲ့ဓာတ်တွေကိုကျွန်တော်တို့ဟိုဟိုလျှောက်ပြောမနေခြင်းနော်လျှောက်ပြောမနေခြင်းဘူးအဲဒီခါကျတော့ချိန်ချိန်မှာအမှန်တရားပေါ်လာလိမ့်မယ်နော်အဲတော့ဒီအတွက်စိတ်အေးထားဒီလောက်နဲ့တော်လိုင်းရရက်တက်မသွားဘူးလို့ကျွန်တော်စနစ်တကျဝေဖန်သုံးသပ်မယ်ဆိုရှင်ဒါကနော်ဒီလိုcomplete တွေဖြစ်လာတဲ့အကြောင်းအရာတွေကတော့ခုနအမှုကြီးရဲ့အစီအမံခံကုန်မှုအမှားဖြစ်တယ်။အဲစကိုင်းတိုင်းနဲ့ပတ်သက်ပြီးတော့เนาะတကယ်တမ်းပေါ့နော်ဟိုကျွန်တော်တို့ကမြေပြင်မှာရှိနေတဲ့เนาะ PDF အဖွဲ့အစည်းတွေကို PDF တွေကိုပဲတကယ်တော့ပတ်ကပ်ဖဖွဲ့ရမှာဖြစ်တယ်။တက်တက်ပြီးကြားဒူတွေကိုထပ်ပြီးပတ်ကပ်ဖဖွဲ့ရမှာမဟုတ်ဘူးเนาะငကိုရီးယားတိုင်းနေပြည်ဒီစကိုင်းတိုင်းမှာကျွန်တော် PDF တွေရှိတယ်။ငကိုင်းတိုင်းမှာ PDF တွေ LPDF တွေရှိတယ်။အဲ့လိုရှိတဲ့အတွက်ကြောင့်เนาะဒီလူတွေကိုပဲเนาะနေမြေတက်မှတ်ပြီးတော့ဒီစကိုင်းတိုင်းမှာရှိရဲ့ PDF ခေါင်းဆောင်တွေအကုန်လုံးကို NUG ကနေစုစည်းပြီးတော့မှသူတို့တာဝန်ပေးရမှာအဲ့ရနေပြီးတော့စကိုင်းတိုင်းတိုင်းလုံးရဲ့တိုင်းမှုကိုရွေးရမှာเนาะအဲ့လိုရွေးပြီးတော့မှเนาะအကြီးချင်းနဲ့ရောဒီမိုကရေစီနဲ့ရောเนาะရွေးကောက်မဲပေးမှုစနစ်နဲ့ရောเนาะအကုန်လုံးအဲ့လိုရွေးပြီးတော့မှစကိုင်းတိုင်းမှာလက်ရှိဖြစ်ပြီးသား PDF တွေကိုပဲအဲပတ်ကပါဖွဲ့လိုက်မယ်ဆိုရင်ပြဿနာမရှိဘူးအခုကနေတိုင်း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 မှာရှိတဲ့เนาะဒီ PDF တွေကိုမျက်ွယ်ပြုတ်ပြီးတော့မှအပကပထက်ဖွဲတဲ့ကြောင့်ဒီ conflict တွေဖြစ်လာဖြစ်တယ်ဒါကပလဲတယ်မဟုတ်ဘူးတခြားနေရာတွေမှာလည်းဒီလိုတွေဖြစ်ဖို့ရှိတယ်เนาะအဲ့လိုပဲတခြားဒီဥနာတော့ဒီပြည်နယ်တွေမှာတော့ EAO တွေရှိနေတဲ့အတွက်ကြောင့်เนาะဒီတက်ကဖတွေမဖွဲနိုင်ဘူးပေါ့တကယ်တော့အတိုင်းနေမှာလည်းပဲတကယ်ပြန်စဉ်းစားမယ်ဆိုလို့ရှိရင်စီပီလာအဖွဲတွေကိုပဲစုစည်းပေးရမှာဖြစ်တယ်ရှိသေးတာရှိသေးတာအဖွဲတွေကိုစုစည်းပြီးတော့တာဝန်ပေးလိုက်မယ်ဆိုလို့ရှိရင်နော်မြန်မြန်ဆန်ဆန်ချင်းတော့ comment ရသွားပြီးတော့မြန်မြန်ဆန်ဆန်ခီးရောက်သွားမှာဖြစ်အခုကတကယ်ကြည့်မယ်ဆိုရင်ဘုန်းကန်းနဲ့ကျွန်တော်တို့ဒီ NUG ဂျားထဲမှာ relationship ကမကောင်းဘူးပေါ့နော် relationship မကောင်းဘူးတိုင်ပင်ဆွေးနွေးမှုတွေအရန်အားနေတယ်ဟလာစီးရီးသတင်းဖလှယ်မှုတွေအရန်အားနေတယ်လို့ပဲကျွန်တော်တို့ကတွေ့ရတယ်ဒါတော့အာပုဂ္ဂိုလ်ခင်တရားမင်နဲ့ဆိုတဲ့အတိုင်းပဲအခုကပုဂ္ဂိုလ်သိမခင်တဲ့သဘောရှိတယ်နော်ပုဂ္ဂိုလ်သိမခင်မှုယဉ်နိမှုမရှိဘူးထိတွေ့မှုမရှိဘူးနော်ထိတွေ့မှုရှိလို့ရှိရင်ဒီကိစ္စတော့ကအသေးအဖွဲလေးနဲ့ပြီးသွားမှာကိစ္စညီလေးကိုကြီးနဲ့ပြီးသွားမှာကိစ္စတွေပဲနော်အဲ့ခါကျတော့ဒါတွေကတော့ခုနကအစီအမံခန့်ခွဲမှုအမှားလို့ကျွန်တော်သုံးသပ်တယ်ဒီပြဿနာကိုပြောနေတာမဟုတ်ဘူးနော်ကျွန်တော်ဆိုလိုတာကတက္ကပ္ပအဖအဖွဲ့စည်းခြင်းရဲ့စိုးကျိုးတွေကိုကျွန်တော်ပြောပြတာအဲ့တော့
ดีดีเนื้อตัวนั้นอีตัววันนี้เราได้ป่วยวันนี้เลยเนาะล่ะสักเรื่องเดียวล่ะช่วยยังหน่วยยังวิวกงลุงส่งลูกวิวได้ป่วยวันนี้เลยปีเดียดีเสียดานเลยดีปีเดียดีปากกาพับสิมาป่วยไปเนี่ยแล้วถ้าไปดีจ้าบ่เนาะเอ็นเดียดีคุณน่ะผมบอกย้อนรู้สิบ่เนาะโอ้น่าไล่เดียวยุ่ยบีเรามาปากกาพับช่วยเราไม่รู้พี่เลยถ้าจะดีคอมพลีตเลยอะแต่เนี่ยวิจารณ์เนี่ยพ่อบอกลาบุสิเลยเนาะไอ้เด้อไอ้ดูไอ้ดูพี่เราท้าสิมันข้างกันหมู่อมาพ่อซีหมู่อมาหนีอยู่อ่ะอมามาอยู่อ่ะอมาพี่เลยเนาะไอ้เราคอนเซ็ปต์อมาคอนเซ็ปต์อมาพี่เลยไอ้เราถ้าจะพี่เลยเนาะไอ้เราไม่รู้ตัวเสียงจันทร์รู้ว่าซีเชียงกงแม่ย่างเนี่ยจ้าลาบีจันทร์รู้เชียงกงแม่เชียงกงแม่จะสั่งเนี่ยจ้าลาบีเชียงกงแม่ก็แต่แกที่เดียวเนาะปอลามันด้วยอ่ะพัชยังปอลามันด้วยอ่ะเลยส่วนใหญ่ขาดใจเนาะคุณน่ะป้ากับพ่อป้าพ่อมาหูรู้เสียงเสียงตัวนี้เป็นอะไรมุมไม่ชิวแต่ที่จะบอกมีอะไรด้วยอ่ะไอ้เจ้าเนาะตีจ้าตีจ้าอภัยหรือเปลี่ยนเลยนะตีจ้าอภัยหรือเปลี่ยนเลยไอ้เจ้าป้ากับพ่อมาว่าเท่าบ้างไหมป้ากับพ่อมาเท่าบ้างที่รู้นี่ทำด้วยเลยชี้กองชี้ไหนเนี่ยถ้าจะนรกอ่ะคุณน่ะเลยบอกเนาะในท่ากูแม่วิจารณ์ทำมันจี้อ่ะเนาะทำมันจี้อ่ะแล้วจังที่สกายเนี่ยเป็นเด็กบีโร่บอกเนาะกูเลยติชาจาที่เดียวปูตีบุตรเนาะปูตีบุตรโจซาจีเมสุเลยเซกุลิชิเมะแต่แกจะนรกไม่รู้พิษฟูบ่เนี่ยไม่รู้พิษฟูเนาะไอ้เด็กข้าจาเราเชื่อคอมเมนต์กูแต่แกนั้นปีปีเปลี่ยนเปลี่ยนยาลาบุสโลชิเองปีเดียกังซองในจาเรามาพับพี่อ่ะมั้ยเรื่องที่จะก่อนตามมาอาพี่เนาะที่ซีเอ็มเขาแต่ลุงวีเรื่องที่จะการเท่าเช่าชินิบุตรเลยเนาะอะไรอยู่มันตัวยาวอันนี้อ่านได้เลยป่ะเนาะไอ้ลูกตายตามอยู่ดีที่อ่ะสกายแดงเจ๋เลยเจ๋เลยอ่ะพวกไอ้สี่เลยมีอะไรไม่เอาพี่เดียวสาวกูจะที่ไม่สู้สีไหนมูขึ้นเลยไอ้เนาะถ้าเรียกย้อมมาสิไม่สู้สีไหนนาก็สี่อ่านได้เจ๋ไหนไงอ่านได้เจ๋ลูกพี่ว่าเนาะไอ้ข้าจะเนาะเลสิตอนนี้มาตอนนี้มาจีบมันสี่ยี่ยาอาเก้าเนี่ยตัวต่อไหนไงยี่ยาอันนี้อ่านได้เลยลูกเอ๋เจ้ารู้ว่าพี่ว่าไหมไหนไงยี่ยาสุดยังเจ้าดีกว่าเราเฟดเรนเนี่ยเป็นเด็กอารู้ว่าเบลเลนตัวบางเลยสุดเลยกิซ่าอ่ะสิ่งๆเหล่านี้เปียดตัวไม่ใช่หรอกเพราะตัว NUCC อ่ะยัดตัว NUCC อ่ะเสร็จไปแล้วบามาอะเคาท์แท้มาพอไหนบามามาทุบเปลี่ยนไหนรู้ป่ะเออตะแกรตะแกรรู้อัตตาก็ตะยินาภွေซี้ฤเนี่ยดีป่ะเนาะดีหัวจาแล้วมาเราโลอัตตาก็น้าเหล่มน้าเหล่ม MOU เว้ยรู้ล่ะอะเทศิษฐ์ดิก็เราอ่ะดอลลาร์ให้พี่มาเสร็จตัวเลยอ่ะเนาะน้าเหล่ม MOU ก็ไม่ลงไหนเนี่ยด้วยจ้ะอะเทศิษฐ์เนี่ยมันจะไม่ปี้หูเนาะอันนี้สิเนี่ยว่าจะเบลุมามาปีไหนมุเนาะนามเอตมาถ้าเราได้เรียนตายปัดตัวมาเนาะถ้าจะไม่รู้ที่เฟดเรนเนี่ยปัดเลยกิซ่าเนี่ยตอนไลน์ปีเอ็คมาอันนี้สิเสร็จตัวไหมตัวที่จ้าเรามาตอนนี้น่ะพ่อเอซีเนี่ย M O U เสียไหมที่ M O U ว่าจะเราไม่ลงไหนเนี่ยด้วยจังนายเงี้ยยะอ่านได้บีนักเจนนี่แหละจะบอกมิวด้วยเนาะไอ้ข้าจะเรานายเงี้ยยะจะเราอ่านได้เลยซีเอียร์ชิวยาวชิวยาวเลยเนาะเสร็จพี่ก็ตั้วนี่แหละตั้วนี่แหละขาจ้ะတော့ဘယ်လိုပဲဖြစ်ဖြစ်ဒီတော်လာကြီးอ่ะခီးတစ်ခုကိုယောက်နေပြီเนาะခီးတစ်ခုယောက်နေပြီအဲ့ကြတော့ဒီဘက်ကเนาะခီးယောက်လာနေအမြဟိုဘက်မှာပြိုကျဖို့ပြိုလဲဖို့အတွက်အနေထားတွေကเนาะတရက်ပြီးတရက်เนาะပြိုကျမတော့မဲ့အနေထားတွေကတရက်ပြီးတရက်ပိုဆိုးလာပိုဆိုးလာတော့မလွတ်နေသေးမအလက6လနဲ့တစ်နှစ်အတွင်းမှာမအလအသက်ခံနော်မလာတက်ခံကျွန်တော်ဒီလိုပဲမြင်တယ်နော်အဲ့တော့မလာတက်ခံလိုက်မယ်ဒီဟိုဘောနော်စစ်ကောင်စီကကြဆုပ်သွားလိုက်မယ်နော်သို့တော့စစ်ကောင်စီရဲမှာအချင်းချင်းလှုပ်ကြံလှုပ်ပဲဖြစ်ဖြစ်နော်အချင်းချင်းလှုပ်ကြံလှုပ်ပဲဖြစ်ဖြစ်အနီးကဆုံးအဖွဲ့စီကလှုပ်ကြံလှုပ်ပဲဖြစ်ဖြစ်အဲ့ဒီကာလ12နာရီအတွင်းမှာဘယ်လိုအမိတ်နေပေးမှာလဲဘယ်လိုကော်မတီတွေဖွဲ့မှာလဲဆိုတာအရေးကြီးတယ်ဟုတ်ပြီနော်အဲ့ဒီ plan ကအရေးကြီးဘာကြောင့်ကျွန်တော်တို့ကချင်းကုန်ကမ္ဘာပြည်ချင်းမတွေ့ရပြည်ချင်းမတွေ့ရသလိုတိုင်းရင်းသားတွေနဲ့ကြားတဲ့နားလည်မှုကလည်းတခြားမတွေ့ရအဲ့လိုဖြစ်တဲ့အတွက်ကြောင့်အဲ့ဒီလက်ဟာသွားတဲ့မဟာတာမဟာလာလုတ်ကြံခံရရပြည့်ရဲ့နောက်12နာရီအတွင်းမှာနော်ဘယ်လိုကြေညာချက်တွေထုတ်မလဲဘယ်လိုအဖွဲ့အစည်းတွေဖြစ်ဘယ်သူကအမိန့်ပေးပြီဘယ်သူကအမိန့်နာခံတဲ့ကိစ္စအရေးကြီးဆုံးပဲနော်ဘယ်သူကလည်းလုတ်ကြံနော်မဟာလာလုတ်ကြံခံရတဲ့တပြိုင်တည်းလေဒီကြီးညာချက်တွေဒီအဖွဲ့အစည်းတွေဒီကော်မတီလုတ်ဖို့အရေးကြီးဆုံးပဲနော်အဲ့တော့အဲ့ဒါပေါ့နော်အဲ့ဒါကတော့ဒီခုကျွန်တော်တို့ကမကြားတော့နော်အနေထားမကြားတော့ဟောအဲ့လိုအတိုင်းတာမျိုးရှိတယ်ဘာလို့လဲစီးရအကွာနေပြီးတော့အုံနေပြီနော်နေပြီးတော့အနာတဝက်ကိုကျွန်တော်အုံနေပြီ
အဲ့လိုဟိုနောက်တစ်ခါပြင်းနေအဲ့အလိုက်ပေါ့နော်နေဆက်ဒီမှာဆိုလို့ရှိရင်လေသူတို့ရဲ့ထောက်ဖို့အနေထားတွေကလမ်းနေပြက်ပြက်ကုန်ပြီနော်လမ်းနေပြက်ကုန်ပြီအဲ့လိုလမ်းနေပြက်တဲ့ခါကျတော့တရားကိုနော်အကြက်တဲဖြစ်လာတဲ့ခါမှာဘယ်သူမဆိုကိုထပ်ပါကိုဖြာကြပါနော်အဲ့ကြတော့တတ်သဲမှာနော်ဒီစစ်တပ်မှာဘယ်သူတွေကအရင်ထွက်ပေါက်ရှာပြီဘယ်လိုပုံစံနဲ့ထွက်ပေါက်ရှာမလဲဆိုတော့ပြောတတ်ဘူးတကယ်ကြက်တဲလာလို့ရှိရင်ထွက်ပေါက်ရှာကြပါနော်ထွက်ပေါက်ရှာကြပါအများကြီးပဲဒီမျိုးလိုနဲ့ထွက်ပေါက်ရှာကြပါတချို့ကအန်ယူဂျီကိုလာပူပေါင်းမယ်တချို့ကထွက်ပြေးမယ်တချို့ကနိုင်ငံခြားထွက်သွားမယ်တချို့ကပုံနေမယ်ဒီမျိုးလိုနဲ့ဒီဒီအမျိုးတွေကဒါဖြစ်လာဖို့ရှိတယ်နော်အဲ့ခါကျတော့ဘယ်လိုပဲဖြစ်ဖြစ်နော်စီရေးအရအချိန်ကြီးကောင်းအောင်ကောင်းနေတယ်နိုင်ငံရေးအရတော့အဲ့လို agreement တွေပူပေါင်းဆောင်ရွက်မှုတွေအားနည်းနေတယ်အားနည်းနေတဲ့အတွက်ကြောင့်ကျွန်တော်တို့ကခုနကနိုင်ငံရေးနဲ့ပတ်သက်တဲ့ဥစ္စာအားနည်းရဒီလေဟာနဲ့မှဘယ်လိုစီမံခန့်ခွဲမလဲဆိုတဲ့ပြဿနာရှိရဟုတ်ပြီအဲ့ဒီအပြင်နော်အကယ်၍တက်ကိုပေါ့နော်တက်ကနှချမ်းကွဲစစ်တက်ကနှချမ်းကွဲသွားလို့ဖြစ်စီစစ်တက်ကိုနော်ဒီပေါ့နော်တက်ယူပြီးတော့ဖြစ်စီနော်ဒီဖွဲ့စည်းပုံအခြေခံဥတွေပေါ့ပေါ့လေးကာလနော်ကျွန်တော်မှတ်တာ2မိနစ်လောက်ပေါ့2မိနစ်လောက်တော့ဖွဲ့စည်းပုံအခြေခံဥတွေပေါ့ပေါ့လေးကာလမှာနိုင်ငံရေးအရာဘယ်လိုအနေထားမျိုးနဲ့ညီနိုင်ကြမလဲနော်ပြီးရင်ဒီဘောဆုံးအခြေခံဥတွေပေါ့ပေါ့ရေးအတွက်ဘယ်လိုချင်းကကြမလဲဆိုရက်နိုင်ငံရေးဆရာသဘောတူညက်တရအခုလောက်မှာ85နဲ့80လောက်ပြီးနေရမှာတိုင်တာမရှိတဲ့အဲ့တော့ဒါလေးကိုကျွန်တော်တို့နိုင်ငံရေးအရာသိသိချာချာမတွေ့ရဘူးလို့မြင်ရတယ်အဲ့တော့နိုင်ငံသားဖွဲ့စည်းတွေကလည်းပဲဒီအနေထားမှာမျောလိုက်ရင်းနဲ့ဘယ်လိုဖြစ်လာလဲဆိုတော့မျောလိုက်ရင်းနဲ့အခုပြည်နဲ့လွတ်မြောက်ဖို့တော့ပဲစဉ်းစားတယ်လို့မျိုးလေးအများကြီးတွေ့ရတယ်နော်ကိုပြည်နယ်လုံးရပြီးတော့ကိုကကိုပဲကိုနဲ့ကိုနဲ့ပြည်နယ်တွေကကိုပြည်နယ်တွေကကိုပြည်နယ်တွေကခုနလိုပေါ့နော်ကိုပြည်နယ်တွေကနေပြီးတော့မှစစ်တပ်ကိုမောင်းထုတ်လိုက်ပြန်ပြီးတော့ကိုကကိုဟိုဟိုရက်တည်လိုက်ပြန်ဆိုတဲ့သဘောလောက်ကိုပဲတွေ့ရတယ်ဒါကြောင့်မလို့နိုင်ငံရေးအရာဒီအနေထားကအများကြီးအားနည်းနေတယ်လို့ဆိုချင်တာသို့တော်စည်းရအခြေအနေအားကောင်းတယ်အားကောင်းတဲ့အတွက်ကြောင့်ဘယ်လိုပဲဖြစ်ဖြစ်မလွဲမတွေ့ဒီတော်လိုင်းရ6လနဲ့တစ်နှစ်အတွင်းမှာပြီးသွားတော့မှာဖြစ်တယ်နော်အဲ့တော့6လနဲ့တနှစ်တည်းဘယ်လိုမှကြာစရာအကြောင်းမရှိတော့ဘူးเนาะအခြေအနေကဒါပဲအဲ့ခါကျတော့ကျွန်တော်ဖြစ်စီကျင်တာကဘယ်လိုပဲဖြစ်မယ်ထင်တာကဘယ်လိုပဲဖြစ်ဖြစ်เนาะဘယ်လိုပဲဖြစ်ဖြစ်ဒီတော်လိုင်းရေးဒီเนาะနောက်ဆုံးမသွားဘူးเนาะပြီးတော့မဲ့လက္ခဏာတွေကိုအများကြီးတွေ့နေရတယ်ဒါကြောင့်မလို့ဒေဟာဟုမှစိတ်မပြက်ပါနဲ့เนาะစိတ်ပြက်စရာတခုမှမရှိဘူးเนาะစိတ်ပြက်စရာတခုမှမရှိဘူးတော်လိုင်းကြီးကမကြာခင်เนาะပြီးဆုံးတော့မှာဖြစ်တယ်သို့တော်လည်းပဲဒီနေ့ထားမှာကျွန်တော်တို့ကစီလုံးညီညွတ်မှုတွေလိုတယ်နောက်တစ်ခါခုနလိုပေါ့เนาะစီလုံးညီညွတ်မှုရလို့လေစိတ်သက်ကြန့်ခန့်နေဖို့လိုတယ်နော်စီလုံးညီညွတ်မှုရစိတ်သက်ကြန့်ခန့်နေဖို့လိုတယ်နောက်တစ်ခုကနားလည်မှုတွေလိုတယ်အကြံပြင်းသဘောတူညီမှုတွေလိုတယ်နော်အဲ့ဒီခါကျတော့နော်ဒါလေးကိုပဲကျွန်တော်တို့ကနိုင်ငံရေးရနိုင်ငံရေးရအကျိုးရလာဖြစ်ထွန်းမှုပေါ့နော်နိုင်ငံရေးရကျွန်တော်စုစည်းမှုစီလုံးမှုတွေကိုအများကြီးကျွန်တော်တို့ကဟောဟိုဟိုလှုပ်ဖို့အကျွေးတင်နေတယ်နော်အကျွေးတင်နေတယ်လို့ကျွန်တော်တို့မြင်တယ်အဲ့ကျတော့ကျွန်တော်ကတော့ဒီနိုင်ငံအတွက်ကိုဘယ်သူကမှဘယ်နိုင်ငံတကာကမှဘယ်သူကမှဒီနိုင်ငံအတွက်နိုင်ငံရေးအရာစုစည်းသွားအောင်စေတနာပါပါမယ်လုပ်တယ်လုပ်ပေးမယ်အတွက်မှမရှိကိုယ့်အကွယ်လို့အမှန်เนาะအဲ့တော့ကိုယ့်အကွယ်လို့အမှန်ဖြစ်တဲ့အတွက်ကြောင့် NUG ကဥဆောင်ပြီးတော့တိုင်းရင်းသားခေါင်းဆောင်နေနဲ့เนาะနိုင်ငံရေးအရာနိနိကကဆွေးနွေးပွဲတွေအစည်းအဝေးတွေသဘောတူညီချက်တွေအများကြီးပြုဖို့လိုတယ်ဘာကြောင့်လဲကျွန်တော်တို့ကစီရေးအရာကမကြတော့ဘူး6လနဲ့တစ်နှစ်ကြာတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်စီရေးအရာအနိုင်ရတဲ့အနိုင်ရလို့ဖြစ်စေခုနကတော့ဒီတစ်ဖက်ကပြိုကျသွားလို့ဖြစ်စေเนาะကျွန်တော်တို့လောက်ရမယ်အတိုင်းတာဒီเนาะအချိန်မရှိတော့ဘူးအချိန်မရှိတော့ဒီကြားထဲမှာပြီးဖို့လို့နိုင်ငံရေးရအရန်နောက်ကျနေတယ်လို့ကျွန်တော်တွေ့ရတယ်အဲ့တော့ဟိုကျန်တဲ့ဥစ္စာတွေကတော့เนาะဟိုစိတ်မပူနဲ့เนาะစိတ်မပူနဲ့เนาะဟိုကျွန်တော်တေးကြတာတော့ဗျာဟိုအခုလက်ရှိဖြစ်နေတဲ့အတိုင်းတာကမကြခင်မှာအဖြစ်ပေါ်မှာပါเนาะမကြခင်မှာအဖြစ်ပေါ်မှာပါအဲပတ်စံဒီဘယ်လောက်ပေးတယ်ဘယ်လောက်ယူတယ်ဘာညာဆိုတာတွေကတော့ထိတ်တက်ရှင်းလိုက်ရင်ပြီးသွားလိမ့်မယ်เนาะ MOD နဲ့ဘုံတကားနဲ့ထိတ်တက်ရှင်းလိုက်ရင်ပြီးသွားလိမ့်မယ်ဒါအသိပြီးတော့ပြဿနာသိမရှိဘူးတေးကြတာကတော့ဘုံတကားဒီเนาะတော်လိုင်းကြီးပေါ်မှာတစ္ဆာဖောက်မှဒီမဟုတ်ဘူးလို့ကျွန်တော်မြင်တယ်เนาะအဲအဲ့ဒါတော့ပဲကျွန်တော်ကတော့ပြောချင်တယ်ဒီညဖို့တော့ကြောက်ပါပဲเนาะအဲ့တော့တေးကြတာဒီနိုင်မှာတော်လိုင်းရမကြတော့ဘူးဒီနှစ်ချက်အပူထပ်ပြောမှာကတော့စိတ်မပူနဲ့ဘုန်းကတော်လိုင်းရပုံမှာတစ္ဆာပေါက်မှာမဟုတ်ဘူးเนาะဒါကတော့ကျွန်တော်ရဲ့ feeling ကျွန်တော်ရဲ့ feeling ကိုပြောပြတာเนาะအများကြီးတိလို့တက်လို့သူ့ចောင်းကိုចောင်းဒီပြဿနာတွေတိလို့မဟုတ်ဘူးကျွန်တော်တို့ feeling အရကျွန်တော်ရဲ့ individual feeling အရ
คุณก็ตรงไหนผมจะสามารถพอไหนเนาะจะน่าบามะบามะโยลิงเจดีเนาะบามสิเนาะโยลิงเจดีผู้วางสังเวชเจดีเนาะโอ้คุณน่ะอาจูหลูเร่กิจสาริเนาะอาณาติชาวีบามสิเนาะบามสิเออไอ้เช่นตรงเจ็บไปนั่นที่ไหนไหมนั่นนี่ตรงไหนมันจ่าแล้วนั่นตรงบุญก็ตรงไหนผมจะสามารถพอไหนเนาะทีนี้จะนับย้อนหลังดิเช่นตรงเจ็บไปจังงั้นจะทำยังไงไม่ดีเนาะยังไงไม่ดีได้ไหมพี่แอบบอกอะไรไหมเนาะเออไอ้เราบอกไปได้แล้วจะน้อยที่อันนี้ต้องรีเซลเราเดี๋ยวมาจะน้อยวาดนาอยากยูทูบมุอยากลีลามุอยากเนาะเดี๋ยวสาธุจะน้อยแข่งซาเจเนี่ยจะน้อยด้วยจงเนี่ยจะนับย้อนไปเลยเนาะอารมณ์เมย์เนาะนึกเสียไปเลยทีนี้เราไปนับจ่าไปนี่มาเปลี่ยนสมัยเนาะอีกแล้วประกันมาสมัย